là ba à cô cho nó là nó thao sẽ cũ nói mà Siri mà nằm ngay ngã bút sao liệu tập nhập được mấy à rồi cô chỉ ở thì tôi nằm ngay ngã mà thả đi à thì bây giờ mà rồi tụi BTE rồi bị thả đấy AR rồi thì theo về qua cô chỉ biểu phí bộ and if I was one of the following is not an accounting concept bây giờ accounting concept màဟုတ်လေlà concept နဲ့ပတ်သက်ရင် business entity concept ပါ confidentiality ဆိုတာကျွန်တော်တို့ကဒါ concept မဟုတ်ဘူး ethic ထဲမှာပါတယ်ဟုတ်ပြီနော်ဒါက material ရလည်း concept realization ကလည်း concept ပဲအဲဒါနံပါတ် B တစ်ခုပဲဖြစ်ရမယ်နံပါတ် 2 က explain how the going concept is blind when a business is closed down ဟုတ်လား going concept ကိုဘယ်လိုနေရာမှာသုံးလဲလုပ်ငန်းမှာနော်ဘယ်လိုသုံးချမလဲဆိုတော့ရှင်းပြပြပါဆိုတော့ going concept ရဲ့ definition ကြီးရေးပြလိုက်ပေါ့ဟုတ်ပြီနော်ဒါ going concept နဲ့ပတ်သက်တဲ့ definition တွေကတော့ဒီ model answer တွေမှာအမျိုးမျိုးရေးပြကြပါတယ်စင်ပြေဥစ္စာရေးပါအခုဒီမှာဆိုရင်သူပါရေးပြဆိုရင် the asset value in the statement of financial position financial position မှာရှိတဲ့ asset တွေက will be adjusted ဈေးညှိရမယ် as this will be more meaningful than the book value book value ထဲပို့ပြီးတော့အဓိပ္ပာယ်ရှိအောင်လို့မလို့စရင်ညှိတာပါလို့သူပြောပြနေတာဟုတ်ပြီနော်ဒါလေးရေးပြအောင်အဲဒါကတော့ going concept ဆိုကျွန်တော်နောက်ထပ်definition တွေလည်းရှိပါတယ်အဲ့ဒါရေးပြလိုက်ရပါတယ်ဟုတ်ပြီနော်အဲ့တော့ financial position မှာရှိတဲ့တန်ဖိုးတွေစင်းညှိရသည် book value ထက်ပို့ပြီးတော့အဓိပ္ပာယ်ရှိအောင်ညှိရသည်ဘာလို့လဲဆိုရင်ဒီ going concept ကြောင့်ညှိတာပါဆိုပြီးတော့ဒါလေးပြောပြပေးတယ်နံပါတ် B complete the table for the year 31 October 2019အဲ့တော့အောက်မှာ table ဖြည့်ပြပါလို့ပြောထားတယ် formula ရေးပါတယ်အဲ့တော့ formula တော့ရေးတတ်ပါတယ် gross profit ဆိုတော့ market ဆိုဘယ်မှာတွေ့တာဆိုရင် cost of sale မှာတက်တာအဲ့တော့ gross profit ကိုဒီမဲ့ cost of sale နဲ့စာတရားနဲ့မြတ် profit for the year 10% of revenue ဆိုတော့ profit for the year ဒီ revenue နဲ့စာတရားနဲ့မြတ် real money turnover ကိုဒီနဲ့တွက်မလား Thein နဲ့တွက်မလားကြိုက်တာနဲ့တွက်ဥပမာထားကျွန်တော် Thein နဲ့တွက်လိုက်မယ်အဲ့ဒါကြီး cost of sale ဒီ average money နဲ့စာဒါပဲပြီးသွားတယ်ဟုတ်ပြီနော် okay အဲ့ဆိုရင်ဒီဘက်ကတွက်ပြပါတယ်အဲ့ဆိုကျွန်တော်တွက်ကြည့်အောင် gross profit ကို cost of sale နဲ့စာနံပါတ် B အတွက် ratio ဘက်ကိုတွက်ကြည့်အောင်ဒီမှာ ratio နဲ့ပတ်သက်ဒီကောင်လေးကိုကြည့်ပါတယ် B နဲ့ပတ်သက်တာဟုတ်ပြီအဲ့ဆိုကျွန်တော်တစ်ခါလေးတွက်ကြည့်လိုက်မယ်gross profit ကိုဒီမဲ့ cost of sale နဲ့စားမယ်ဆိုတော့ gross profit က3,900 cost of sale ဆိုတော့ opening နဲ့ purchase နဲ့ပေါင်း closing တို့ opening က2,000 purchase က3,400နဲ့မှ8,000 closing က1,000နဲ့မှ8,000ဆိုတော့ cost of sale က3,500ရတယ်အဲ့ဆိုကျွန်တော် cost of sale 3,500ဆိုတော့ဒီမှာကျွန်တော်မှတ်လိုက်ပါမယ်တစ်ခါတည်းမှတ်ထားလိုက်မယ်ဒီညာလေးမှာတစ်ခါတွက်ထားလိုက်ပါအောင်နော် cost of sale က3,500cost of sale 3,500ဆိုကျွန်တော် gross profit ဆိုတာက revenue တွေက cost of sale တို့ revenue က3,900 3,500ဆိုတော့ဘယ်လောက်ကျမှာဆိုရင်4,000ပေါ့ဟုတ်ပြီအဲကျွန်တော်တို့က4,000ကိုဘယ်လောက်နဲ့စားမှာဆိုရင်3,500နဲ့စားအဲဆိုတော့100နဲ့မြှောက်လိုက်တော့ 26.66% သို့မဟုတ်67ပေါ့ဟုတ်ပြီအဲဆိုကျွန်တော်တို့ဒီနားလေးမှာအဖြေလေးထုတ်ပြလိုက်26.67% တသမ200ဆိုတော့ okay နောက်တစ်ခါ profit for the year 10% of revenue ဆိုတော့ profit for the year ဒီမဲ့ revenue နဲ့စာ profit for the year က1,450ကို3,900နဲ့စားမယ်အဲ့ဒါကို100နဲ့မြှောက်လိုက်တော့ 7.5% ပြန်ကြည့်မယ်နော်1,450ကို3,900နဲ့စာအဲ့ဒါအမြောက်100နဲ့မြောက်တော့ 7.5% အဲ့ဒါကျွန်တော်တို့ 7.50% ပေါ့ real amount 10 average amount ဟုတ်ပါဘူး cost of sale ဒီ average value နဲ့စာကျွန်တော်တိုင်းနဲ့တွက်မှာမလို့ဟုတ်ပြီနော်အဲ့တော့ cost of sale ကတော့တည်တယ် average amount ဒီတည်ဖို့လိုသေးတယ်ဟုတ်ပြီအဲ့ဒါကျွန်တော်တို့ average amount ဆို opening နဲ့ closing နဲ့ပေါင်းဆို opening နဲ့ closing နဲ့ပေါင်းတာ 38,000 အဲ့ဒါကိုနည်းနည်းစားတော့ average amount ဒီ average amount က 19,000 ဆိုတော့ cost of sale က3,500
တသိန်းခွဲကို19000နဲ့စားလိုက် 7.89 time ပေါ့ဟုတ်နော်။ကျွန်တော်တို့7.89 time ဆိုပြီးတော့အဖြေထုတ်ပေးပါမယ်7.89 time Complete the table indicate with the ticket manually ဖြစ်ပြပါ Is the classification of the east side အဝါတစ်ခုချင်းစီကို manually ဖြစ်ပြပါတယ် Capital reservoir revenue reservoir provisional လောင်းမော်ဒယ်ဘရက်ဆိုတာကျွန်တော် provision မှာဟုတ်လားရထားချက်သတ်မှတ်ချက်တွေမလို့အဲ့ဒါကအလောင်းမော်ဒယ်ဘရက်ဒီ provision နဲ့မှာပါပါတယ် retain need ဒီကျွန်တော်တို့ဒီ provision law ကရလာတဲ့အမြတ်တွေကိုထည့်ရဖြစ်တဲ့အတွက်အဲ့ဒါက revenue reserve လို့ခေါ်ပါတယ် share premium ဒီ share ရောင်းရတဲ့အမြတ်မလို့အဲ့ဒါဒီ capital reserve ပါ explain one reason why Binary Limited has a bad overdrive even though it had more profit for the year. သူကအမြတ်နေရှိပေမဲ့လည်းဘာလို့ ban overdrive ဖြစ်တာလဲတဲ့။ဟုတ်နော်။ဘာလဲ ban overdrive ဖြစ်တာလဲ။ဟုတ်ပြီဆိုတော့ဘာလို့ ban overdrive ဖြစ်တာလဲဆိုတော့ဥစ္စာမှာကြည့်ကြည့်အောင်သူရဲ့အခြေအနေကိုပေါ့နော်။အခြေအနေလေးတစ်ချက်တော့ show ကြည့်လိုက်မယ်။သူရဲ့အခြေအနေရာဒီမှာအချွေး cash ban မှာ credit ကျန်နေပါပေါ့နော်။အဲ့တော့သူရဲ့အခြေအနေကကြည့်ကြည့်လိုက်လို့ရှိရင်2019မှာအကျွေးပေးတာကမြန်နေတယ်အကျွေးရတာတော်တော်ကြာတယ်နော်အကျွေးရတာကြာပြီးတော့အကျွေးပေးတာမြန်တာဖြစ်တဲ့အတွက်ငွေဝင်နှေးပြီးတော့ငွေထွက်ကမြန်နေတဲ့အားကြောင့် overdrive ဖြစ်နိုင်တယ်ဒါလေးရေးပြလိုက်ရအောင်ဟုတ်ပြီနော်အဲ့ဒါကျွန်တော်တို့အဲ့ဒါလေးကိုကျွန်တော်ရေးပြလိုက်လို့ရပါတယ်ဒါပိုင်းနိုင်ငံ limited က has sold their go on credit အကျွေးရောက်လို့ this has not been convert into cash အဲ့ဒါကိုလည်းဘာဖြစ်လဲငွေဖြစ်ပြောင်းလဲနိုင်ခြင်းမရှိလို့မလို့ဟုတ်နော်အကျွေးရောက်တာလည်းအကျွေးရောက်မှာအဲ့ငွေကိုလည်းငွေဖြစ်ပြောင်းလဲနိုင်မှုလုံးဆောင်နိုင်ခြင်းမရှိလို့မလို့ဘာဖြစ်နေတာဆိုရင်ဘဏ်က overrate ဖြစ်နေတာပေါ့နော်ငွေတွေကမလောက်ဘူးဖြစ်နေတာပေါ့ဟုတ်ပြီနောက်တစ်ခုကဗာမေးထားရလဲစက်ကြည့်အောင် liquidity over the past 2 year ဒီနေ့နဲ့ပတ်သက်ပြီး liquidity နဲ့ပတ်သက်ပြီးတော့ရေးပြပါလေပြောတာ liquidity နဲ့ပတ်သက်ပြီးရေးပြပါဆိုတော့ဒီမှာသူပြောထားတဲ့နှစ်ချက် payback ဒီ32ကမှ28ဖြစ်သွားတယ်အကျွေးဆက်တာမြန်လာတယ်ဒါပေမဲ့အကျွေးရတဲ့ကာလဘာဖြစ်တာဆိုရင်ပို့ပြီးတော့ကြားလာတယ်အဲ့ဒါလေးကျွန်တော်တို့ကပြောပြရမယ်အဲ့တော့ account payment period က decrease ဖြစ်သွားတယ်အဲ့ဒါ we will reset cash leaving in the business area ဟလာငွေထပ်တာပါဖြစ်တာဆိုအရင်မြန်နေတယ် account reset collection period တော့တိုးလာတယ်အဲကြောင့် we will reset in cash taking longer to be received ငွေရတဲ့ကာလအချိန်ကြာတယ်ပေါ့ဒါလေးပြောပြမယ် both this change has caused the decrease in the money maintained in the bank account လာဒီပြောင်းလဲနှစ်ခုလုံးကဘဏ်လက်ကျန်ပါဖြစ်တာဆိုရင်တွားပြီးတော့ရောကြစေတဲ့အခြေအနေဖြစ်နေတယ်ဒါ company မှာ liquidity ကပြောရနော် has deteriorate ဖြစ်နေရဆိုတော့ဘာဖြစ်နေလဲဆိုရင်စူးစိုးဝါဖြစ်နေပေါ့နော်တိတ်မကောင်းပေါ့ကြာနေပေါ့အဲ့လိုမျိုးလေးပြောချင်တော့ဟောရဆိုဒါလေးကတော့သူကဒီနံပါတ်5ပု္ပ္ပစာလေးတွေကတော့ညာသွားဖြစ်နေတော့ distribution ဘိုင်းတွေမေးတာများပါတယ် explain နေ access တွေရေးခိုင်းတာများပါတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်